Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့အိမ်အတွက်ဝယ်ထားတဲ့ပစ္စည်းကို pack လုပ်မှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့မမအတွက်ပန်ကားလေးဝယ်ထားပေးရပဲဖြစ်ပါတယ်ပန်ကားမှာတွားလိုက်လို့ရှိရင်ဒီဥတော့အရင်ပူတော်မို့လို့ပန်ကားလေးဆောင်းသွားမှာဖြစ်မှာမို့လို့ပန်ကားလေးဝယ်ထားပေးရဖြစ်ပါတယ်နောက်ပြီးတော့ Victoria Secret ကနေဝယ်ထားတဲ့ body mist လေးနဲ့lotion လေးကိုလည်းထည့်လိုက်ပါဦးမယ်ဒါလည်းမမအတွက်ပဲဖြစ်ပါတယ်နောက်ပြီးတော့Tory Burch ကနေပြီးတော့အိတ်လေးလည်းဝယ်ထားပေးရဖြစ်ပါတယ်ဒါလည်းမမအတွက်ပဲဖြစ်ပါတယ်ပြီးတော့ညီမလေးနဲ့မောင်လေးအတွက်t-shirt လေးတွေပေါ့နော်အဲ့ဒါလေးလည်းထည့်လိုက်ပါဦးမယ်ပြီးတော့ဘောင်းမီလေးလည်းထည့်လိုက်ပါဦးမယ်မောင်လေးနဲ့ညီမလေးอ่ะပေါ့နော် Uniqlo ကအင်ဂျီလေးတိတ်ကြိုက်တာမလို့သူတို့အတွက် Uniqlo ကအင်ဂျီလေးတွေဝယ်ထားပေးရပဲဖြစ်ပါတယ်အဲ့လိုနဲ့ပစ္စည်းလေးတွေထည့်လိုက်ထုတ်လိုက်ထည့်လိုက်ထုတ်လိုက်နဲ့အလုပ်ရှုပ်နေရပဲဖြစ်ပါတယ်နောက်ပြီးတော့အဖွားအတွက်အားဆေးလေးတွေဗီတာမင်လေးတွေရယ် fish oil လေးလည်းဝယ်ထားပေးရဖြစ်ပါတယ်နောက်ပြီးတော့ setting spray လေးလည်းဝယ်ထားပေးပါသေးတယ်ဒါတော့မမတို့မိတ်ကလေးလို့ရှိရင်ရှစ်ဖြစ်နေဟာလေးလိုချင်နေဆိုလို့ဝယ်ထားပေးရဖြစ်ပါတယ်နောက်ပြီးတော့ beach တော့မှမလို့ sun spray လေးလည်းဝယ်တော့ပါသေးတယ်ဒါလေးလည်းထည့်လိုက်ပါဦးမယ်ရှင်ပြီးလို့ရှိရင်မမက skin care ကိုလည်း clinic ကနေသူကသုံးရတယ်ကြိုက်တာမလို့ clinic ကပစ္စည်းလေးလည်းဝယ်ထားပါသေးတယ်ရှင်နောက်ပြီးတော့ဦးလေးနှစ်ယောက်အတွက်လည်းမျက်နှာတစ္ဆေဘူးလေးတွေထည့်လိုက်ပါဦးမယ်ဒါကတော့စေချိုတက်မောင်လေးတွေအတွက်မျက်နှာတစ္ဆေလေးဝယ်ထားပေးရဖြစ်ပါတယ်ဒါလေးလည်းထည့်လိုက်ပါဦးမယ်ဒီလိုနဲ့ပစ္စည်းလေးထည့်လိုက်ထုတ်လိုက်ပြင်စီလိုက်နေပေါ့နော်သူတို့လိုအပ်တာလေးတွေကိုစဉ်းစားမိတဲ့လောက်လေးဝယ်ထားပေးရဖြစ်ပါတယ်သူတို့တွေလေးလေဒီပစ္စည်းလေးရလို့ရှိရင်အသုံးဝင်မယ်လို့မျှော်လင့်မိပါတယ်ပြီးတော့သူတို့တွေအားလုံးဒီပစ္စည်းလေးကိုကြိုက်မယ်လို့လည်းမျှော်လင့်ပါတယ်နောက်ပြီးတော့မမအတွက် surprise အနေနဲ့ဒီဗီဒီယိုထဲမှာထည့်မပြောထားတဲ့လက်ဆောင်တချို့လေးလည်းရှိပါသေးတယ်ဒါကတော့သူနဲ့တွေ့ရခါကျမှသူ surprise ပေးဖို့ပါအားလုံးပဲဗီဒီယိုလေးကိုဒီလောက်ထိလိုက်ကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကအမတ်တရားအနေနဲ့တင်ထားခြင်းလို့ရိုက်ထားတဲ့ blog လေးပဲဖြစ်ပါတယ် blog လေးကိုအဆုံးထိလိုက်ကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်နောက် blog တွေမှာလည်းအဆုံးချင်ပါသေးတယ်ကဲဒါတော့နောက်ဆုံးလူတောင်းတဲ့ပစ္စည်းတွေပူပူရဲ့အချိန်တွေဖြစ်ပါတယ်1 2 3 4လေးခုရှိပါတယ်